အားလုံးပဲမင်္ဂလာပါဒီပုံမှာပေးချက်တွေကိုသုံးပြီးတော့ down x ကိုဘယ်လိုရှာတယ်ဆိုတာကိုကြည့်ကြအောင်ပေးချက်တွေကတော့ down ACB က20 degree ရှိပါတယ် down ADB က40 degree ရှိပါတယ် AC နဲ့ BD အလျားတူပါတယ်မိကုံကတော့ down x ကိုရှာမှာပါဒီပုံကတော့အချိုးကျဆွဲထားတာမျိုးမဟုတ်ပါဘူးဒီပုံဆောင်မတော့ခင်မှာဆိုရင်အရင်ဆုံးဘယ် theorem တွေကိုဒီမှာသုံးထားတယ်ဆိုတာကိုပြောပြပါမယ် exterior angle theorem လို့ခေါ်တဲ့ trigon မှာဒေါင်းတစ်ခုကိုဆက်ဆွဲပြီးဖြစ်ပေါ်လာတဲ့အပြင်တောင်းကကြံအတွင်းတောင်းနှစ်ခုပေါင်းလက်နဲ့ညီတယ်ဆိုတဲ့ theorem ကိုသုံးထားပါတယ်ဒီပုံမှာဆိုရင်တော့ down x ဆိုတာကအပြင်တောင်းဖြစ်ပါတယ်ကြံအတွင်းတောင်းနှစ်ခုက down A နဲ့ down B နှစ်ခုပေါင်းလက်နဲ့ညီပါတယ်နောက်ထပ် theorem တစ်ခုကတော့ triangle congruance theorem မှာ trigon ထပ်တူညီတဲ့ဥပဒေပါ trigon နှစ်ခုမှာတက်ဆိုင်ရာအနာသုံးတာတက်ဆိုင်ရာတောင်းသုံးခုတူတယ်ဆိုရင်ဒီ trigon နှစ်ခုထပ်တူညီတယ်ဆိုပြီးတော့သတ်မှတ်လို့ရပါတယ်ထပ်တူညီတဲ့ဥပဒေ၅ခုရှိပါတယ်ဥပမာဆိုရင် down A နဲ့ down D ပုံထဲမှာတူတယ် down B နဲ့ down E တူတယ်အနာ C နဲ့အနာ F နဲ့တူတယ်ဆိုရင်ဒီ trigon နှစ်ခုကထပ်တူညီပါတယ်2000ဂျာနာဆိုတဲ့ထပ်တူညီဥပဒေပါ ASA triangle congruence theorem ပါအခုဒီဥစ္စာကိုစပြီးတော့တွက်ပြပါမယ်အပြောင်းချေထားတဲ့ trigon လေးကိုစကြည့်အောင် trigon ACD မှာဆိုရင်အတွင်းတောင်းနှစ်ခုဖြစ်တဲ့ down CAD နဲ့ down ACD ပေါင်းလက်ကအပြင်တောင်းဖြစ်တဲ့ down ADB နဲ့တူပါတယ် exterior angle theorem အရင်ပါဒီထဲမှာတည်တဲ့တောင်းဒီကတော့ down ACD က20 degree down ADB က40 degree ဖြစ်တဲ့အတွက်ကြောင့်မလို့ကြံတောင်းတစ်ခုဖြစ်တဲ့ down CAD က20 degree ဖြစ်ပါတယ် down CAD နဲ့ down ACD 20 degree စီဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ဉာဏ်နဲ့ချင်းဆိုင်အနားတွေဖြစ်တဲ့ AD နဲ့ CD ကတူပါတယ်ဒါကြောင့်အပြောင်းချေထားတဲ့ trigon ACD ကနှစ်နာညီ trigon ဖြစ်ပါတယ်နောက်ပြီးတော့ဖြည့်စွက်မြင်ကိုဆွဲစရာလိုပါပဲဒီအဆင့်မှာဖြည့်စွက်မြင်အနေနဲ့ဆိုရင် BD မြင်းနဲ့20 degree ဖြစ်အောင်လို့ B ကနေပြီးတော့မြင်းကြောင်းတစ်ချောင်းဆွဲပါတယ်ဒီလိုပဲ BD မြင်းနဲ့20 degree ဖြစ်အောင်လို့ D ဆိုတဲ့အမှတ်ကနေပြီးတော့ပုံပါအတိုင်းမြင်းကြောင်းတစ်ချောင်းဆွဲပါတယ်ဒီမြင်းကြောင်းနှစ်ချောင်းစုံတဲ့အမှတ်ကိုအမှတ် A လို့သတ်မှတ်ပါတယ်အခု trigon အနီရောင်လေးခြေထားတဲ့ trigon ဖြစ်တဲ့ trigon BDE နဲ့ခုန trigon ဖြစ်တဲ့ ACD ဒီအဲ့ trigon နှစ်ခုကိုကြည့်ရအောင်ဒီမှာဆိုရင် AC နဲ့ BD ဆိုတဲ့အလျားချင်းတူပါတယ်ပေးချက်အရာတူတာပါ down CAD နဲ့ down DBE က20 degree စီဖြစ်တော့တူပါတယ်ဒီလိုပါပဲ down ACD နဲ့ down BDE ကလည်း20 degree စီဖြစ်တဲ့အတွက်ကြောင့်တူပါတယ်ဒါကြောင့်ဒီ trigon နှစ်ခုမှာဆိုရင်2000နဲ့ဂျာနာတူတဲ့အတွက်ကြောင့်မလို့ trigon နှစ်ခုကထပ်တူညီပါတယ်ဒါကြောင့်သက်ဆိုင်ရာအနာတွေဖြစ်တဲ့ ADDC က BEED နဲ့အလျားချင်းညီပါတယ်အခုဆက်ပြီးတော့ A နဲ့ E ကိုဆက်ပါတယ်အခုအဝိုင်းဝန်းခြေထား trigon ADE ကိုကြည့်ရအောင် trigon ADE မှာဆိုရင်အတွင်းတောင်သုံးခုပေါင်းလက်က180 degree ဖြစ်ပါတယ်ဒီထဲမှာ down ADE က60 degree ဖြစ်တဲ့အတွက်ကြောင့်မလို့ကျန်2000ပေါင်းလက်က120 degree ဖြစ်ပါတယ် ADE ကိုကြည့်မယ်ဆိုရင်အလျားနှစ်ခုဖြစ်တဲ့ AD နဲ့ DE တူတဲ့အတွက်ကြောင့်မလို့သူတို့နဲ့မျက်နှာချင်းဆိုင်တောင်းနေဖြစ်တဲ့ down DAE နဲ့ down AED ကလည်းတူပါတယ်2000ပေါင်း120 degree ဖြစ်တဲ့အတွက်ကြောင့်1000ချင်းစီက60 degree ဖြစ်ပါတယ်ဒီတော့ trigon ADE မှာdown 3000စလုံးက60 degree ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ trigon က3နာညီ trigon ဖြစ်ပါတယ်3နာစလုံးတူပါတယ်အခုဆက်ပြီးအနီအောင်ခြေထားတဲ့ trigon လေးကိုကြည့်ရအောင် trigon BDE မှာဆိုရင်အတွင်းနောက်3ခုပေါင်းလက်က180 degree ဖြစ်ပါတယ်တီးတဲ့ထောင်တွေက20 degree စီဖြစ်တဲ့အတွက်ကြောင့်မလို့ကြံထောင်တစ်ခုဖြစ်တဲ့ down BED က140 degree ဖြစ်ပါတယ် down BED ဆိုတာကပုံပါအတိုင်းဆိုရင် down BEA နဲ့ down AED ပေါင်းလက်နဲ့တူပါတယ် down AED က60 degree ဖြစ်ပါတယ်ဒါကြောင့်ကြံတဲ့ထောင်တစ်ခုဖြစ်တဲ့ down BEA က80 degree ရပါတယ်အခုနောက်ဆုံးအဝိုင်းဝန်းခြေထားတဲ့ trigon လေးကိုကြည့်ရအောင် trigon ABE မှာဆိုရင် down အတွင်းနောက်သုံးခုပေါင်းလက်ဖြစ်တဲ့ down BAE ABE down AEB ပေါင်းလက်က180 degree ဖြစ်တယ်
ဒီမှာ AB ကခုနပြောထားတဲ့အတိုင်း80 degree ဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့တောင်းနှစ်ခုပေါင်းလက်က100 degree ဖြစ်ပါတယ်ဒီ triangle မှာဆိုရင် AE နဲ့ BE ကတူတဲ့အတွက်ကြောင့်မလို့သူတို့နဲ့မျက်နှာချင်းဆိုင်တောင်းတွေဖြစ်တဲ့တောင်း BAE နဲ့ ABE ကလည်းတူပါတယ်နှစ်တောင်းပေါင်း100 degree ဖြစ်တဲ့အတွက်တစ်တောင်းချင်းစီက50 degree ရှိပါတယ်ဒါကြောင့်တောင်း BAE တောင်း ABE 50 degree စီဖြစ်ပါတယ်ပုံမှန်အတိုင်းဆိုရင်တောင်း ABE ဆိုတာကတောင်း x နဲ့20 degree နဲ့ပေါင်းတာပါဒီတော့တောင်း x ဆိုတာက30 degree ရပါတယ်အခုဆက်ပြီးတော့ဒီပုံကိုအချိုးကျဆွဲရဆိုရင်ရောတောင်း x ကိုခုနတွက်ထားတဲ့အတိုင်းရတာဆိုတာကိုကြည့်ကြအောင်။အရင်ဆုံးမြင်းပြောင်တစ်ချောင်းဆွဲပါတယ်။ BC ဆိုတဲ့မြင်းပြောင်ကိုဆွဲတာပါ။ပြီးရင် C ဆိုတဲ့အမှတ်ကနေပြီးတော့20 degree ဖြစ်တဲ့မြင်းတစ်ချောင်းဆွဲပါတယ်။ပြီးရင် D ဆိုတဲ့အမှတ်တစ်မှတ်ကိုမှတ်ပါတယ်။အဲ့ဒီအမှတ် D ကနေပြီးတော့40 degree ဖြစ်အောင်လို့မြင်းချောင်းတစ်ချောင်းဆွဲပါတယ်။အမှတ် D ကိုကြိုက်တဲ့အမှတ်မှတ်လို့ရပါတယ်။နောက်ပြီးတော့အဲ့မြင်းချောင်းနှစ်ချောင်းစုံတဲ့အမှတ်ကအမှတ် A ဖြစ်ပါတယ်။ပြီးရင် AC ဆိုတဲ့အနာကိုတိုင်းပါတယ်။ဒီပုံမှာဆိုရင်တော့ 6.1 cm နီးပါးလောက်ရှိပါတယ်။ဒီအတိုင်းပဲ DB နဲ့တူအောင်လို့ 6.1 cm လောက်ရှိတဲ့အမှတ်ကိုမှတ်ပါတယ်။အဲ့ဒီတော့ B ဆိုတဲ့အမှတ်ကနေပြီးတော့ A နဲ့ပြန်ပြီးတော့ဆက်လိုက်ပါတယ်။ဒီပုံမှာဆိုရင်တော့ down x ဆိုတာက down ABD ပါ။ဆောင်းဝန်းကျန်းနဲ့တိုင်းကြည့်တဲ့အခါမှာဆိုရင်လေ30 degree အတိအကျရပါတယ်